ပြင်ပြင်းနဲ့မြဝတီမြို့မှာဖွင့်လှစ်ထားတဲ့မြန်မာနိုင်ငံလုံးဆိုင်ရာကြောင်သားများတီမိုကရက်တစ်တပ်ဦးABSDF ရဲ့ဆက်ဆံရေးရုံးကိုနိုဝင်ဘာလ၂ရက်ကလုံခြုံရေးတပ်ဖွဲ့ဝင်တွေဝင်ရောက်ပြီးရဲဘော်၄ဦးကိုခေါ်ဆောင်သွားတယ်လို့သိရပါတယ်။ABSDF မှာပြောခွင့်ရပုဂ္ဂိုလ်ရဲဘော်စန်ဒီကဆက်ဆံရေးရုံးမှာရဲဘော်တွေကိုဖမ်းဆီးသွားခြင်းလားခိတ္တခေါ်ဆောင်သွားခြင်းလားဆိုဒီ
ခဏခေါ်သွားတာလားဘာလုပ်ဖို့လဲဆိုတာတိကျမသိသေးတော့ကျွန်တော်သတင်းတော့မထုတ်ပြန်သေးပါဘူးဗျအဲ့ဒါလေးပါတော့ဒုစရခဲအတိကျသိရရင်အဲကျွန်တော်လည်းလုံတင်လုံထိုက်မေးတင်မေးထိုက်ဆက်ွယ်တင်ဆက်ွယ်ထိုက်တာတော့ဆက်ွယ်နေပါတယ်လို့သတင်းတော့မထုတ်ပြန်သေးပါဘူးလို့နော်မြောက်ဒီဆက်ဆံရေးရုံးတာဝန်ခံရဲဘော်ကိုအောင်ဘော်ကိုတင်စိုးကိုကပလီကိုခင်မောင်ဝင်းတို့ကိုလုံခြုံရေးတပ်ဖွဲ့ကခေါ်ဆောင်သွားခြင်းဖြစ်ကြောင်းသိရပါတယ်၎င်းကိစ္စနဲ့ပတ်သက်ပြီးအကြောင်းစုံတည်ရှိနိုင်ဖို့ NASA ကသတင်းထုတ်ပြန်ရေးအဖွဲ့တို့ဖုံးဆက်တွင်မေးမြန်းခဲ့ပေမဲ့ဖုံးလက်ခံဖြေကြားခြင်းမရှိပါဘူး။2021ခုနှစ်နိုဝင်ဘာလ1ရက်က Absdf ဖွဲ့စည်းတည်ထောင်ခြင်း33နှစ်ပြည့်ထုတ်ပြန်ချက်မှာစစ်တပ်ဟာလက်နက်ဖြင့်အကြမ်းဖက်ပြီးနိုင်ငံရဲ့အရှုပ်ရှားအာဏာကိုမတရားလုယူသိမ်းပိုက်ခဲ့ပြီးဆီယနာရှင်စနစ်မြစ်တွယ်ခိုင်မာရေးကျိုးပန်းခဲ့ကြောင်းဖော်ပြထားပါတယ်။ထို့အတူနိုင်ငံရေးကောင်းဆောင်တွေအပါအဝင်တနင်္ဂနွေလုံးရှိတကြွလှုပ်ရှားသူတွေကိုဖမ်းဆီးထိန်းသိမ်းခဲ့ပြီးကျောင်းသားလူငယ်တွေနဲ့အကြမ်းဖက်အာဏာဖီဆိုင်ရေးလှုပ်ရှားမှု CDN တွေတပိတ်ဆုံးအုံကြွားမှုပေါ်ပေါက်ခဲ့တယ်လို့စစ်တပ်အနေဖြင့်ပြင်းပြင်းထန်ထန်ဖိနှိပ်ခဲ့ကြောင်းထုတ်ပြန်ထားပါတယ်။ဒါ့အပြင် APSDF မှာဒိုင်းနာပေါင်းစုံပြည်သူလူထုတရလုံးဆင်နာချင်းစနစ်အောက်မှလွတ်မြောက်ရေးဒီမိုကရေစီနဲ့လူခွင့်ရေးရရှိရေးပြည်တွင်းငြိမ်းချမ်းရေးရရှိရေးဖက်ဒရယ်ပြည်ထောင်စုပေါ်ထွန်းရေးစတဲ့နိုင်ငံရေးဥတီချက်၄ရက်ကိုဆက်လက်ကင်ဆွဲပြီးဆင်နာချင်းစနစ်ကိုစန့်ကျင်ရေးအင်အားစုတွေနဲ့အတူလက်တွဲတိုက်ပွဲဝင်သွားမယ်လို့ကြေညာထားပါတယ်။ APSDF ဟာဦးတိန်စိန်အစိုးရလက်ထက်2013ခုနှစ်အောက်တိုဘာလမှာပြည်내ပြည်ထောင်စုအဆင့်ပနာမအပြစ်ခတ်ရဆဲရေးစာချုပ် bilateral အဆင့်လက်မှတ်ရေးထိုးခဲ့ပြီး2015ခုနှစ်အောက်တိုဘာ15ရက်မှာတနင်္ဂနွေလုံးအပြစ်ခတ်ရဆဲရေးသဘောတူစာချုပ် NCA ကိုလက်မှတ်ရေးထိုးခဲ့ပါတယ်။